ထိုက်တန်မှုလူဖြစ်ရလားကျွန်တော်တို့ကဒီအရာပေးမှဒီအရာရမယ်ဆိုရင်ဒီအရာကိုဒီအရာကပေးကိုပေးရမှာမပေးပဲနေလို့မရဘူးမပေးပဲဖြစ်သွားမယ်ဒါကအလုပ်တစ်ခုစတင်တဲ့အခါမှာဒီလိုမျိုးအသေးအဖွဲလေးတွေကနေစိုက်ကျွန်တော်တို့မိုးမျှော်တိုက်ကြီးတွေဖြစ်လာဖို့အတွက်အရင်ဆုံးအုတ်ခဲတစ်လုံးချင်းစီကိုအနေစရတယ်တစ်ဖက်ကလည်းစိတ်သက်ခိုင်မာမှုအခြေခံမူတွေပေါ်မှာပဲတည်ဆောက်ထားရပဲကျွန်တော်တို့ရဲ့ရည်မှန်းချက်တွေအောင်မြင်ဖို့အတွက်စိတ်ရှိရှိနဲ့ကြိုးစားရမှာပဲလက်လုံးလက်စားနဲ့လှုပ်သွားရင်တောက်ဆုံးမှာတော့အောင်မြင်မှုဆိုတာမမျှော်လင့်ပါနဲ့ထိုက်တန်တဲ့သူဖြစ်ဖို့အဲ့လိုလူမှမရရှိနိုင်ဘူးတနေ့တာမှာခြေလန်းတလန်းစီရှေ့တိုးသွားရင်နောက်ဆုံးမှာတော့ရီမန်းချက်ထားတဲ့နေရာကိုရောက်ပါပြီတလားလည်းမရနိုင်ဘူးတစ်နှစ်လည်းဖြစ်ချင်မှဖြစ်3နှစ်ကြာရင်ကြာသွားမှာပဲကိုလုံးရက်တွေနဲ့တိုက်ရိုက်အချိုးချနေကြတယ်အခုဒီဗီဒီယိုကို share သွားလို့ရပါတယ်